ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်ပေးနေကြတဲ့နောက်ကမှတစ်ခုပေါ့ကာလုံကကာလုံကိုတဲ့ဆက်သက်တန်တိုးဖို့ဆိုရင်နဲ့လက်ရှိယာယီသမရကျမ်းမာမကောင်းဖြစ်နေရင် procedure လုံထုံလုံနေအရာဆိုရင်နဲ့ယာယီသမရတာဝန်ကိုထုံနှန်းဆင့်လာအရာသမရတွေအကြောင်းမျိုးမျိုးကြောင့်ကျမ်းမာရေမကောင်းနှုတ်ထွက်အနာယူပါကလွှတ်တော်ဥက္ကရာကယာယီသမရတာဝန်ကိုလွှဲပြောင်းယူခွင့်ရှိနေပါတယ်တဲ့အကြောင်းကလွှတ်တော်ဥက္ကရာသည်လူလူဆန္ဒအရာရွေးချယ်တင်မြှောက်တာခြင်းဖြစ်ပါတယ်လက်ရှိရှိနေတဲ့လွှတ်တော်ဥက္ကထာကတဲ့လက်ရှိရှိနေစေဆိုရင်နဲ့ခြေဥအရာလိလသမရတာဝန်ကိုပရိုတိုကောအရာယာယီသမရလုပ်ပိုင်ဝင်နေရာကိုဆက်ခံပိုင်ဝင်ရှိနေပါတယ်တဲ့နိုင်ငံတကာမှလည်းသမရနေရာများလိလသွားပါကလွှတ်တော်ဥက္ကရာကဆက်လက်ထိန်းကြောင်းအုပ်ချုပ်ခွင့်ရှိနေသည်တဲ့တက်တန်အရာမဟုတ်ပဲအခြေအနေအရာတာဝန်ယူတာဝန်ခံအဖြစ်အကျုံးဝင်နေပါတယ်တဲ့တခုကတော့ဖွဲ့စည်းပုံအခြေခံဥပဒေကိုကျွန်တော်အနေနဲ့တဲ့သိမသိပါကြောင်းဝန်ခံပါတယ်တဲ့အဲ့တော့သူပြောတာလေးကလည်းဒါဘ ഹു ဒုတရတယ်ညသူကတော့အဲ့နိုင်ငံတကာမှာတော့အဲ့လိုမျိုးအခြေအနေတွေဖြစ်နေလွတ်တော်ဥက္ကဋ္ဌကတာဝန်ယူတဲ့အဲ့နာယာယီသမရနေရာတာဝန်ယူလို့ရတယ်လို့သူကဒီလိုမျိုးပြောတာဒါကလည်းကျွန်တော်တို့ဘ ഹു ဒုတရတာပေါ့ဒါ့ပေမဲ့အကြောင်းကတော့ဒီခြေဥမှာတော့အဲ့လိုလုံလို့ရတယ်လို့တော့တိတိကျကျဖော်ပြလာတာတော့မရှိဘူး2000ခြေဥမှာအဲ့လိုသွားရမယ်လို့ရေးတာချက်မရှိဘူးဒါခြေဥအနေနဲ့ကျွန်တော်ပြောတာခြေဥအနေနဲ့ပဲပြောတာเนาะဟိုကျန်တာကတော့ကျွန်တော်ကိစ္စမဟုတ်ဘူးကျွန်တော်ဒါဘုဟုဒရတယ်ဒါပေမဲ့ခြေဥမှာတော့2000ခြေဥမှာတော့ဒီလိုလုံလို့ရတယ်လို့တော့ရေးမထားဘူးကျွန်တော်ဒါကိုပဲပြောချင်တာပါလေเนาะဟုတ်ပြီဒါဆိုလို့ရှိရင်အဲဟိုဒါဆိုလို့ဒီ comment တစ်ချံပြီးသွားပြီဟိုဘက်က Telegram မှာရှိတဲ့ comment တွေလည်းရှိသေးတယ်ဗျထားလိုက်တော့ဟုတ်ပြီဒါဆိုရင်နောက်တစ်ချက်ကျွန်တော်တို့က Telegram comment နည်းနည်းပြောချင်တယ်ဆိုတော့သမရဦးသိန်းစိန်ပေါ့အခုကျွန်တော်က2010ရွေးကောက်ဝင်မှာကြံ့ခိုင်ပါတီကိုမဲပေးတယ်သမရဦးသိန်းစိန်အာကျွန်တော်တို့သဘောကျတယ်2015မှာကျွန်တော်အင်ဒရီကိုမဲပေးတာနော်အင်ဒရီကိုမဲပေးတာဒါပေမဲ့ကျွန်တော်ရဲ့စိတ်ထဲမှာကျွန်တော်စိတ်ကူနေပဲလေနော်ဒီဘက်ကအင်ဒရီခေါင်းဆောင်ကဒေါက်ဆန်စုကြည်ဒီဘက်ကသူကနိုင်ငံရေးအရာသူပြည်သူရဲ့ထောက်ခံမှုကိုစားဖြစ်တယ်အများကြီးရတာတယ်နော်ဟိုပြည်သူချစ်တာပေါ့ဗျာထားလိုက်โอเคဒါပေမဲ့သူစီမှာကအစိုးရရဲ့အတွေ့အကြုံမရှိဘူးနော်ဆိုတော့အဲ့မှာကျွန်တော်ရဲ့စိတ်ကူကအင်အရီနိုင်မယ်ဒီယာယီဒီနိုင်ငံတော်သမဥသိန်းစိန်ကိုပဲသူကအောက်ထုံးမှုအတွေ့အကြုံရှိတယ်ဟိုဘက်ကနာဝတာနာအဖအစိုးရလက်ထက်မှာသူကနိုင်ငံတော်ဝန်ကြီးချုပ်တာဝန်လည်းသူကထမ်းဆောင်ခဲ့တယ်ပြီးတော့မှဒီဘက်က9နှစ်သက်တမ်းမှာ USDP နိုင်တဲ့9နှစ်သက်တမ်းမှာနိုင်ငံတော်သမရပြီးတော့သူရဲ့လှုပ်ဆောင်ချက်တွေကလည်းအောင်မြင်တယ်အဲ့တော့ဒီအတွေ့အကြုံသူမှရှိတယ်ရှိတော့အင်အရီကတော့မဲတော့နိုင်တယ်အဟိုဒီအစိုးရဥဆောင်နိုင်တဲ့အတွေ့အကြုံမရှိဘူးဆိုရင်ဒီနှစ်ခုကိုပေါင်းလိုက်မယ်ကျွန်တော်ရဲ့အတွေ့ရအဲဒီဟိုဒေါ်စန်းစုကြည်နဲ့ဦးသိန်းစိန်နဲ့ညှိနှိုင်းပြီးတော့မှဦးသိန်းစိန်ကိုတမရဆက်တင်အဲဦးသိန်းစိန်ကမဲလာဆုံးဟိုသူကသူရွေးကောက်ရမနိုင်တော့လဲပဲတမရရွေးချက်တင်မြောက်တဲ့နေရာမှာ तू ကဟိုပြည်သူလွတ်တော်လွတ်တော်ကိုယ်စားလှယ်မဖြစ်လဲရတယ်လीเนาะသူတို့အစိုးတင်တဲ့နေရာမှာဆိုတော့ဦးသိန်းစိန်ကိုပဲပြန်ပြီးတော့တမရတင်ပြီးတော့အစိုးရဘက်ဥဆောင်ကအဲ့ဒီမှာအဲဒီဘက်ကဗာလေဒီအင်နေဒီနဲ့ပေါ့ဒေါ်သောစုကြည်တို့ကတစိမ့်တဝန်းနဲ့ပေါ့ဗျာကျွန်တော်တို့ရဲ့အဖေနဲ့အမေပေါ့ဒီလိုမျိုးသွားရင်တော့တိုင်းပြည်ကဂုတ်ပြီဆိုပြီးတော့ကျွန်တော်တို့ကအဲ့လိုမျိုးသွားတာကျွန်တော်ရဲ့စိတ်ကူကเนาะဆိုတော့ဒါပေမဲ့ကျွန်တော်တို့ကကိုဖြစ်ချင်တဲ့စိတ်ကူပဲရှိတာလေသူကလည်းအနားဟိုအနားရှိတဲ့အခါမှာလှုပ်ချင်ရင်လှုပ်တာပဲလေကိုစိတ်ကူတိုင်းသူကလှုပ်ချင်မှလှုပ်မှာပဲလေเนาะဆိုတော့ပြောချင်တာကတော့ကျွန်တော်ကသမရဦးသိန်းစိန်ကိုသမားယူသိစိတ်ကိုဟိုတာဝန်နှစ်နှစ်ခုနက9နှစ်တက်တယ်2နှစ်ပဲ2 chain ပေါ့9နှစ်တက်တယ်2 chain ဆက်ပြီးတော့ထမ်းဆောင်နေတာသူက2 chain ပဲထမ်းဆောင်လို့ရတယ်เนาะဆိုတော့ဒါ့မှမဖြစ်လာဘူးဟုတ်ပြီသမားယူသိစိတ်နဲ့ပတ်သက်ပြီးတော့ကျွန်တော်နည်းနည်းပြောတာကျွန်တော်တို့သဘောကျတယ်ကျွန်တော်တို့ချစ်ခင်တယ်အဲသူ့ကိုယာယီသမရနေရာမှာအခုတချို့ကလည်းဝင်လာမယ်တို့ဘာလို့ဒီလိုမျိုးတွေပြောကြတာရှိတယ်ရှိတယ်ဆိုတော့ဒါကသူ့ကိုမလာစေချင်တာတော့မဟုတ်ဘူးဒါပေမဲ့စေတနာတစ်ခုတော့ရှိတယ်ဒီကနေ့ဖြစ်နေတဲ့နိုင်ငံရေးအဆုတ်အထွေးထဲမှာသူ့ကိုဟို
มันนี่มองเสียจริงเออดิลูมิวเจนเราเปลี่ยวชินเอาเนาะตู้ตู้จนเราไม่ลูลาได้หมอนายเราทำไมอุตส่าห์เซ็งจนเราว่าชิดเลยลูลาได้แต่แม้ที่กินนี่ชิดเนี่ยท้องนั่นเสร็จที่กินนี่พิจารณาสูตรทุยเดิมมาตู้มันนี่มองเสียจริงอย่างเนาะตู้ว่าตั้งแต่ลีเวชินี่ละเออดิลูมิวเจนเราเปลี่ยวจริงเอาแต่แม้ท้าเลยตู้ใหญ่ทำร้านนี่เนี่ยเวลาไม่รู้ว่ารู้ช่วยเปลี่ยวจ้ะต้องตัดจ้ะลูลาจ้ะถ้าจนเราเรียนลูลาเฉยเลยตู้แม้ถ้าชิ้นอ
ေဦးကရတော့နိုင်ငံတော်သမ္မတဦးသိန်းစိန်ကိုယာယီသမ္မတအနေနဲ့ဒီဘက်ကကာလုံတို့ဘာလို့စသည်ဖြစ်ပါဗျာဒီတရားနေပြီးတော့မှထိုးတင်လို့ရတယ်လို့တော့ကျွန်တော်မမြင်ဘူးပေါ့ဗျာเนาะဒီလိုလှုပ်လို့ရမယ်လို့တော့ကျွန်တော်မမြင်ဘူးဒီလိုမျိုးပဲကျွန်တော်မတုံ့တက်ဘူးပေါ့တုံ့ဒါခြေဦးရပြောတာကျွန်တော်နားလဲတဲ့လောက်ပေါ့ခြေဦးအရာကျွန်တော်နားလဲတဲ့လောက်ပြောတာဒါပေမဲ့ဥပဒေဆိုတာကတော့ခင်ဗျားတို့သိတဲ့အတိုင်းပဲလေခုနကတော့ကျွန်တော်တို့ပြောတဲ့ဟိုမိုးလေဝသ50 50ပဲကြွားရရနှုံး50ဆိုတဲ့ပုံစံမျိုးကလည်းရှိနေတယ်ဗျာရှိနေတယ်ဆိုတော့အကဲဒီလိုမျိုးဖြစ်စေခြင်းနဲ့ဆိုတာမျိုးပေါ့မှာဖြစ်ရမယ်ဆိုတာမျိုးပေါ့မှာခုနတော့ကသိတယ်မဟုတ်လားကျွန်တော်တို့ကပုံမှန်တစ်ခုခုခြေဦးပုံမှန်တစ်ခုခုကိုဟာဒီပုံမှန်ကိုညွှန်ပြီးတော့မှဒါကဒီလိုဒါနဲ့ဒီလိုလှုပ်လို့ရပါတယ်ဆိုတာမျိုးနဲ့ခုနကတော့ဒီခုံရုံအဆုံးဖြတ်တွေခုနဥပဒေပညာရှင်တွေရဲ့အဆုံးဖြတ်တွေယူပြီးတော့လှုပ်တယ်ဆိုရင်တော့လေဒါကတော့လေဟိုဖြစ်ကောင်ဖြစ်လာနိုင်တာပေါ့ဒါပေမဲ့ကျွန်တော်ကအဲ့လိုဖြစ်လာမယ်လို့တော့မထင်ဘူးเนาะဖြစ်နိုင်တာကအဖြစ်သင့်ဆုံးကကျွန်တော်ကဒါဟိုအခုမှလူတွေကငင်းခုန်နေကြတာလွန်ခဲ့တဲ့6လတစ်နှစ်လောက်တည်းကလည်းကျွန်တော်တစ်ချိန်ပြောဘူးတစ်ချိန်နှစ်ချိန်ပြောဘူးတဲ့ဟုတ်လားခုနတော့ဆူကြပါဆိုခင်ဗျားတို့ဟိုရွေးကောက်ပွဲအမြန်ဆုံးလို့ရေဟိုတိုင်းပြည်အဲဒီကိစ္စကတော့အချိန်ချင်းပြောတာပဲလေနော်ရွေးကောက်ပွဲမြန်လေတိုင်းပြည်ဒုက္ခကြောတူလေပြည်ဒုက္ခကြောတူလေအဲ့တော့ခုနတော့ကာလုံစီပြန်ပြီးတော့မှအာနာပြန်ရောက်တဲ့အချိန်မှာဂျာကာလာအစိုးရဖွဲ့ရမယ်အဲ့ဒီဂျာကာလာအစိုးရမှာခင်ဗျားတို့ယုံကြည်မယ်လို့ယူဆတဲ့လူတွေကိုဥဆောင်ခိုင်းပါပါညာအဲ့ဒီမှာသမရယူသိသိတို့ဘာတို့ညာတို့ယုံကြည်မယ်လူတို့သူတို့ယုံကြည်မယ်လူတို့ကျွန်တော်ကအဲ့လိုမျိုးကျွန်တော်ပြောခဲ့တယ်ဒါအဲ့ဒီအချိန်မှာဘယ်သူမှဒါတွေမပြောနော်အဲ့ဒီဂျာကာလာအစိုးရကိုအဲသမရယူသိသိတို့လိုလူမျိုးတွေပေါ့သူကလည်းဟိုလှုပ်ပြီးလို့ရဆန္ဒရှိအောင်ပါလေနော်အမင်းတို့ရဲ့အဆုတ်ထဲမှာငါ့လာဆွဲမတဲ့နဲ့ဆိုလဲကျွန်တော်တော့ဘာလှုပ်လို့မရဆိုတော့ဒါယုံကြည်စရာအကောင်းဆုံးအများပြည်သူနဲ့နိုင်ငံတကာနဲ့ဒါမျိုးဖြစ်တာကိုဦးသိစိတ်ကိုယာယီဂျာဖြတ်ဂျာကာလာအစိုးရဂျာဖြတ်မဟုတ်ဂျာကာလာအစိုးရလို့ကျွန်တော်ပြောတယ်ခုနတော့ကဒီကာချုပ်ကသူ့ကိုခိုင်းလာတဲ့အလုပ်တွေကထမ်းဆောင်ပြီးပါပြီဆိုပြီးတော့သူကကာလုံမှာသတင်းပို့တာနဲ့သူ့ကိုအာဏာအနိုင်နာတဲ့အမိတ်ကပယ်ပြတ်သွားမှာပယ်ပြတ်သွားတဲ့အချိန်မှာကာလုံစီကိုအာဏာရောက်လာမှာအာဏာရောက်လာရင်ကာလုံကအာဏာ၃ရောက်ကိုကျင့်သုံးဖို့ကြတော့လူလာတယ်တရားဥပဒေဥပဒေပြည့်အာဏာကိုကြတော့ကာလုံကပဲကင်လာမှာအုတ်ချုပ်ရေးအာဏာကိုဥဆောင်မှုအတွက်ဂျာကာလာအစိုးရတရားဖွဲ့ရမယ်အဲ့ဒီမှာနိုင်ငံတော်သမ္မတဟောင်းဦးသိန်းစိန်ကိုဟောလာအဲ့ဒီဂျာကာလာအစိုးရပြည်ထောင်စုအစိုးရကိုဥဆောင်ခိုင်းမော်နိုင်ငံတော်ဝန်ကြီးချုပ်နေရဒါမျိုးကလွတ်ဒီခြေဦးနဲ့ညီညွတ်တယ်အဲ့ဒါကခြေဦးနဲ့ညီညွတ်တယ်အဲ့မလွတ်သွားဘူးခြေဦးနဲ့လုံးဝမလွတ်သွားဘူးဒါအဖြစ်နိုင်ဆုံးပဲလို့ကျွန်တော်ဒီလိုဖြစ်တာကအကောင်းဆုံးပဲလို့ကျွန်တော်ကယူဆတယ်လीเนาะဒီလိုဖြစ်ဖို့ကြတော့လေသူကဘာနဲ့ဘာဒီလိုအဲ့လိုက်ပြန်လဲဆိုတော့ခုနကတော့ဒီအခုနိုင်ငံတော်ကဟိုနတ်ဇကဥက္ကဋ္ဌကလည်းသူကတက်မတော်ကာဝီဦးစီးချုပ်ကလည်းသူ့ကိုခုနကတော့2021ဖေဖော်ဝါရီလ1ရက်နေ့ကအဲ့ဒီအမိတ်ကျောင်းညဇာနဲ့အာနာ၃ရက်အပ်ထားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှသူ့ရဲ့တာဝန်ဆောင်ရွက်ရမယ့်ကိစ္စတွေဟာကျွန်တော်ပြီးဆုံးသွားပါပြီလို့အခုလာမယ့်ကာလုံသို့တော်လဲသို့မဟုတ်နောက်6လလာမယ့်ကာလုံဟာလာသို့မဟုတ်နောက်6လလာမယ့်ကာလုံတစ်ခုခုမှပေါ့ဗျာသူကတင်ပြရမှာတင်ပြလိုက်တဲ့အခါကျမှ तू ကအာနာ၃ရက်ကသူ့လက်ထက်မှာမရှိတော့ဘဲနဲ့မူလတက်မတော့ကာကိုဥစည်းချုပ်တာဝန်ပဲပြန်ရှိမယ်အဲ့ဒီအာနာ၃ရက်ကကာလုံစီရောက်မယ်အဲကာလုံရောက်တဲ့အချိန်မှာကာလုံကခုနကတော့အုတ်ချုပ်ရေးအာဏာအတွက်ဂျာကာလာအစိုးရတရားဖွဲ့မယ်အဲ့ဒီခါကျမှနိုင်ငံတော်သမ္မတဦးသိန်းစိန်ကိုကျွန်တော်တို့ကဆန္ဒရှိရင်သူ့ကိုကျွန်တော်တို့ကနိုင်ငံတော်ဝန်ကြီးချုပ်နဲ့
ยูก็ไปไปดูลูกบีมอดิลูมิวรีบอกาลงว่าลูกบีเมตัยเมอะไรอยู่ที่มันข้างหัวมาหรอคุณนั่นว่าจากาลาสุยาเอกของเราสุยาพ่อบอกว่าดิลูมิวเจ็ดดิลูมิวเจ็บปวดจ้ารอจะนับว่าสิ่งเลวร้ายนั่นว่าเลยเปลี่ยนแค่บิดาแต่ก็จริงๆนะก็คุณนั่นว่ายี่ปกาลาเปลี่ยนใจตั้งเนี่ยชาวลาเนี่ยอันไอ้เช่นไอ้ที่ได้ปีได้ใช่ไหม อุณาโรว่าจากาลาสุยาวินยูก็เวลุดิลูมิวว่าก้าวตรงไปพิเศษจริงๆตรงไม่รู้จะนับโยเคได้หรือเนาะจันนรุ่มเยาว์เล่นกันอะไรสุลุสีเอจัมโรจัมโรก้าวตรงนี้ว่าในงานยี่โอซาในงานยี่เต็กขาไม่ยังตรงเจ้าก่อนมาเอาแต่เสร็จดีปาร์ตี้เดียร์เลยเป้าเกียร์ประตูมันเลวเยอะมากโหกว่าไอ้ลูกมีโอเล่นเอาเนาะถ้าจีก้าวไปยังไม่รู้ในลีแต่มีดูข้าจดตู้ลี ปีดูดูข้าจดตู้ลิสว่าจันนท์ดาวสอบโยเกะจันนท์เตี้ยวเทเบียโยเกะอิสระเนาะไอ้เราไว้เสียจ้าเราว่ายูก้าวเวลูกไอ้แบบดีจีนี่เนี่ยโหจีนี่เนี่ยจิลูมิวจันนท์เราไว้เสียเสียไปเลยจันนท์ได้ไม่จุดอะไรจุดอะไรเราได้มาเราได้กันมาเรื่อยๆไปจันนท์เจอสิ่งนี้ไปจันนท์ยังสิ่งนั้นก็ได้ยูดูข้าจดปีดูข้าจดมาเสียบุคนี้กันมาเราตุยได้ไปเลยได้ยูดูข้าจดเสียปีดูข้าจดเสียที่พิจารณาเรียนนอกเสียด้วยที่พิจารณาเนี่ย ที่เจ้าสุราเลยนอกจากที่เจ้าสุราไม่มีพิลามิสุราตีนี่เลยเนาะอะไรอยู่อันที่ได้ตะคุยในไลฟ์อยู่ลุยอะไรตัวไม่จะนอนมาพิโอเกลไปยังมาพิโอเกลเลยตัวอะไรอันที่ได้ตะคุยเจียมจอดแต่เท่าที่เนี้ยปุ่งยังพิจารณาเนาะเอาหูลุงมาเก้าหูลุงมาเก้าหูอันนี้จะดีอันนี้จะดีก็โลอันที่ได้ทีเดียวไล่เท่าพิจารุยาตีเนี่ยอะไรอยู่มาพิโอไปเนี่ยตะคุยในไปกูเลยอันนี้เก่งอ่ะพิเก่งอ่ะพิเก่งอ่ะตัวก็สกัดยาเจียมจอดชกได้ยาวกว่ามัน สุดแล้วมันไม่ดีแต่ช่วงว่าแต่ยังไม่เจอหน้าคนนั้นเราพูดได้ยังตัวพี่ใหญ่ที่สกายเองไงอ่ะเขายังงาบาร์เรม่าจะนับพี่อะไรมันไม่ใช่อาจจะไม่ใช่พี่ลูกไม่เอามาพี่ดีแน่ใช่ไหมพี่ลูกมาเก่าเนาะมันไม่ใช่โอ้มันต้องสกาวว่าพี่ว่าไม่เราเข้าเด็ดตัวไม่อาจจะไม่ใช่มาพี่ดีอยู่สุดเลยสิมาพี่เว้นนี่อ่ะ พี่ตีเนี่ยเช่นจะมาเลยพี่อะไรทำอยู่ที่เนี่ยจนเราตัวสุดแล้วลุยไม่พี่อะไรเลยชอบเว้ยขณะนั้นพี่ก็เว้ยมีอะไรลุยแต่ยี่ดูข้าจอดตู้ลีที่ดูข้าจอดตู้ลีตาเว็บพี่อะไรยี่เขาเว้ยจ้าละเนี่ยมีที่ดูข้าจอดลีสีเมตันยี่ดูข้าจอดสีเมตาเว็บพี่อะไรกันที่กันเนี่ยอะไรได้ไหมพี่นี่เดี๋ยวมาละถ้าอะไรเราจะนับด้วยสิ่งลีเว้ยยี่เขาเว้ยมีอะไรเกาหลีเว้ยตาเว็บพี่อะไรนะสุดแล้วเขาบีพี่ก็เว้ยมีอะไรเกาหลีสุด
know what, she's in a holla. A pinna donga, she una and his onga, chagala, a suya de apola, bodazo eh? Unaroa, calo, oh, cajoga tueta, won't be so miserable, came down a damn mule pilam. And I'm your pilama, the mrau de nele, chagala, as we are called on in a willa, met a chi una and his own diorano. So, I am your own people, so losing lamet, linga yet, linga say yema, calo. Now, chow at the time to Madu Panya, the case are lamely, no? So, any case ama, a la tatan tamadu when a piso ma vilu calo, oh, the beggar can he call on a general kind of a piu, I will tame yamala, and matame yaula. Tame yala, no, not a tamarau de ne, a chagala, as we are, the yan in a win lama. Time at tame yam and matame yau. ตะกันตู้เวมตู้ซะราတော့ဒါကစဉ်းစားသုံးသပ်မဲ့ကိစ္စဖြစ်လာတယ်เนาะကျွန်တော်ရဲ့ကျွန်တော်ရဲ့သုံးသပ်ချက်မှာတော့တက်တန်ကနာမည်တစ်ချိန်အနေဆုံးထပ်တူလိမ့်မယ်လို့ကျွန်တော်ယူဆတယ်သူကတစ်ချိန်သုံးမဟုတ်နှစ်ချိန်ထိတူလိမ့်မယ်ဘာကြောင့်အဲ့လိုပြောလဲဆိုတော့သူကဒီရွေးကောက်ပွဲကျင်းပမယ်လို့ 2023 ကျင်းပမယ်ဆိုတဲ့အနေနဲ့ပဲစဉ်းစားလို့ရှိရင်ကျင်းပမယ်အနေနဲ့ပဲစဉ်းစားလို့ရှိရင်ဟုတ်လားသူကအစောဆုံးကျင်းပရမှာကအဲ2025ဇန်နဝါရီလ31ရက်ထက်နောက်မကျပဲကျင်းပရမှာအစောဆုံးလို့ပြောတာအဲ့လိုအစောဆုံးကျင်းပဒါ2025ထဲမှာအကျုံးဝင်တယ်လေသူက2025ထဲမှာရွေးကောက်ပွဲကျင်းပမယ်လို့ပြောတာ အဲ့တော့အစောဆုံးနဲ့နောက်အကြဆုံးနှစ်မျိုးစဉ်းစားမယ်ဆိုရင်အစောဆုံးက2025
January 31 ရက်ထက်နောက်မကျပဲနဲ့သူကကျင်းပမှာဒါဆို 2025 ထဲမှာရွေးကောက်ပွဲကျင်းပမယ်လို့အကြောင်းဝင်တယ်အဲ့လိုဖြစ်ဖို့ဆိုရင်သူကအခုလာမဲ့ 50 ရက်ကလုံးကို तू ကတက်တန်တူလို့မရတော့ကျွန်တော်သိစေချင်တာတက်တန်တူလို့မရဘာကြောင့်လဲဆိုတော့ကာလုံလက်ထဲအာနာပြန်ရောက်ပြီလို့ခုနကတော့ကာလုံလက်ထဲအာနာပြန်ရောက်ပြီတဲ့အချိန်မှာ 6လအတွင်းရွေးကောက်ပွဲလုပ်ပေးရမယ်ဆိုတော့ဒီတတ်မှတ်ချက်ရှိတယ်ခြေဥ်မှာပြတ်ထန်ချက်ရှိတယ်ဆိုတော့အဲ့ဒီ6လအတွင်းရွေးကောက်ပွဲလုပ်ပေးဖို့ဆိုတဲ့အချိန်နဲ့ဆိုလို့ရှိရင်အခုဒီဒီဒီအခုလာမဲ့ 56လအစိုးရတရားခုနကတော့ခင်ဗျားတို့ပြောတဲ့ဟိုသမ္မတဥပဒေစိုင်းကဟိုပါလေဒီပြည်တော်စုအစိုးရဝန်ကြီးချုပ်နိုင်ငံတော်ဝန်ကြီးချုပ်အနေနဲ့ဝင်လာမယ်ဂျာကလာအစိုးရအနေနဲ့ဝင်လာမယ်ပြီးလို့ရှိရင်ဒီကာလုံနဲ့ဒီနိုင်ငံတော်အစိုးရကသူက6လအတွင်းမှာရွေးကောက်ပွဲလုပ်ပေးရမှာဒါခြေဥ်ရအပြောတာအဲ့ဒါဆိုလို့ရှိရင်ခုနကတော့2025 ဇန်နဝါရီလ30ရက်တည့်တဲ့နောက်မကျပဲနဲ့ရွေးကောက်ပွဲလုပ်ပေးရမှာအဲ့ဒါဆိုရင်ခုနကတော့2025မှာရွေးကောက်ပွဲလုပ်မယ်ဆိုတာနဲ့လေအကြုံညီညွတ်တယ်ဒါမျိုးစဉ်းစားဘူးသို့တော်လေဒါကမဖြစ်လာနိုင်ဘူးဘာကြောင့်မဖြစ်လာနိုင်လဲလို့ကျွန်တော်ကပြောလဲဆိုတော့သူကအခုလာမယ့်အောက်တိုဘာမှာသူကသကောင်စင်းကောက်မှာသကောင်စင်းရလက်ကရလက်ထွက်လာတဲ့အခါကျမှသူကမဲစင်းနေပါပြီပြင်းရှင်းမှာ ဆိုတော့ဒီတကောင်စင်းကောက်တာနဲ့ဒီတကောင်စင်းရလက်ထွက်တာနဲ့မဲစင်းပြင်းစင်တာနဲ့အဲ့ဒီအခြေကို time frame ကိုစဉ်းစားရင်ဘယ်လိုမှ2025 January လ30ရက်နေ့မှာ30ရက်နေ့နောက်မကျပဲနဲ့ပေါ့ဗျာဒီတလလေးအတွင်းမှာသူရွေးကောက်ပွဲလုပ်ဖို့ဆိုတာဘယ်လိုမှမဖြစ်နိုင်အဲ့လိုမှဘယ်လိုမှမဖြစ်နိုင်ဘူးဆိုလို့ရှိရင်အဲဒီဂျာကလာအစိုးရလည်းသူကအဲဖွဲ့လို့မရဘူးဘာကြောင့်ဖွဲ့လို့မရလဲဆိုတော့ သူပေါ်လာတာနဲ့ကာလုံလက်ထက်အာဏာရောက်တာနဲ့ဂျာကလာအစိုးရပေါ်လာတာနဲ့6လအတွင်းရွေးကောက်ပွဲလုပ်ပေးရမယ်ဆိုတော့ပြတ်ထန်ချက်ရှိနေတဲ့အတွက်အဲ့ဒါတွေနဲ့ချုပ်မီးစဉ်းစားရင်သူကအနည်းဆုံးဒီတစ်ချိန် 6 လ 31 ရက်မှာတခါကာလုံထက်ခေါ်မှာကာလုံထက်ခေါ်ရင်အဲ့ဒီအချိန်မှာတော့သူကခြောက်လတက်တန်ထက်မတူပဲနဲ့ကာလုံလက်ထက်ကိုအာဏာရောက်ပြီးရင်ခုနကတော့ကျွန်တော်တို့မျှော်လင့်နေတဲ့ဟိုတရားရောက်ပေါ့ဗျာဒါပေမဲ့အများမျှော်လင့်တဲ့နိုင်ငံတော်သမ္မတအငြိမ်းစားသမ္မတနေစားဦးသိစိတ်ကဂျာကာလာအစိုးရနိုင်ငံတော်ဝန်ကြီးချုပ်အနေနဲ့ဝင်လာ6လအတွင်းရွေးကောက်ပွဲလုပ် အဲဒီလိုမျိုးဆိုလို့ရှိရင်တော့ဒါကဖြစ်နိုင်တယ်ဒါကအကောင်းဆုံးအစောဆုံးအဖြစ်နိုင်ဆုံးအဲ့ဒါဆိုလို့ရှိရင် 2025 အဒီလိုအချိန်လောက်မှာအစိုးရအသစ်တက်မယ်ရွေးကောက်ကအစိုးရအသစ်တက်မယ် 2025 ရဲ့ဒီလိုအချိန်လောက်မှာရွေးကောက်ကအစိုးရအသစ်တက်လိမ့်မယ်နော်အဲ့မှာအားနည်းချက်တစ်ခုက အနေချက်တော့မဟုတ်ဘူးလွဲချော့ချက်တစ်ခုကိုပြောတာအဲ့ဒီမှာလွဲချော့ချက်တစ်ခုကဘာပဲရှိနိုင်လဲဆိုတော့ဘတ်ဂျက်ကြီးရနေမကိုက်ဖစ်စကယ်ကြီးရပေါ့ဗျာနော်ဒီဒီဟိုတိုင်းမြောက်ဘန္ဒာနှစ်ဆိုတာရှိတယ်အစိုးရဘတ်ဂျက်ဒီဘန္ဒာနှစ်ဆိုတာရှိတယ်ဟုတ်လားအဲ့ဒီဘတ်ဂျက်ကြီးရနေတစ်ထပ်လည်းမကြဘူးအဲ့ဒီတစ်ခုရောလွယ်ဒါပေမဲ့ဒါကအဓိကတော့မကြဘူးသို့တော်လည်းဒီအချက်
ကျွန်တော်တို့ကဒါအရေးမပါဘူးဆိုတာမျိုးစဉ်းစားလိုက်လို့ရှိရင်တော့အဲအဲ့ဒီဥနာတော့ကနှစ်ထောင်နှစ်ဆယ့်ငါဇန်နဝါရီလတုံးတည့်ရက်နေ့မှာ၆လတက်တန်ထပ်မတူတော့ပဲနဲ့၆လဂျာကလာအစိုးရတရက်ပေါ်လာမယ်ဥနာကမြတ်တို့လူလာတဲ့ဒါဖြစ်ခြင်းဖြစ်လာမှာပေါ့တခြားလူလည်းဖြစ်ခြင်းမဟုတ်နိုင်ငံတော်သမ္မတကြီးညီဦးသိန်းစိန်ကဂျာကလာအစိုးရအဖွဲ့ခေါင်းဆောင်နေနဲ့ဟိုနိုင်ငံတော
အဲဦးနာတော့ကာလုံနဲ့ဒီနိုင်ငံတော်ဝန်အစိုးရဘွဲကရွေးကောက်ပွဲ၆လတွင်လုပ်မယ်၂၀၂၅နောက်နှစ်၂၀၂၅ပေါ့လေနော်ဒီအချိန်မှာပေါ့အဲအစိုးရအသစ်ရွေးကောက်ကအစိုးရအသစ်ရွေးကောက်ကလွတ်ခံလွတ်တော်တွေဟာပေါ်လာမယ်နော်ပေါ်လာမယ်အဲ့ဒီအတွက်ကတော့ခုနကတော့ဘတ်ဂျက်ကြီးရနဲ့မကိုင်းကြီးတဲ့အချက်ကိုနက်ဂလက်လုပ်ရမယ် ကျွန်တော်တို့မစင်စားဘူးမကိုင်းကြီးလည်းဘာမှမဖြစ်ဘူးမစင်စားအဲ့ဒါဆိုရင်တော့တာကြီးတို့ကအကောင်းဆုံးအချက်နေပေါ့ရွေးကောက်ပွဲမြန်မြန်လုပ်လေကောင်းလေဆိုတော့ဒါအစိုးဆုံးလုပ်နိုင်တဲ့ပူကောင်းတဲ့အချက်နေပေါ့နောက်တစ်ချက်စဉ်းစားမယ်၂၀၂၅ရဲ့မှာရွေးကောက်ပွဲလုပ်မယ်ခုနကတော့ပြောတယ်ဘတ်ဂျက်ကြီးရနေမှာချိန်ထိုးစဉ်းစားမယ်ဆိုရင်တော့၂၀၂၅ဇန်နဝါရီလ၃၁ရက်နေ့မှာနောက်တစ
ဒီနေ့မှာနှစ်ထောင်နှစ်ဆယ့်ငါးကျော်ရယ်လက်35ရက်မှာနောက်တစ်ချိန်6လတက်တန်ထပ်တူပြီးတော့မှာဟုတ်လားအဲနှစ်ထောင်နှစ်ဆယ့်ငါးဒီလိုချိန်ကြီးကကြာရင်တော့6လတက်တန်ထပ်မတူတော့မတူတော့ပဲနဲ့အဲခုနကပြောတဲ့ဖြစ်စဉ်တွေတိုင်းလာပြီးတော့မှာနှစ်ထောင်နှစ်ဆယ့်6ဧပြီလတရနေ့မှာနှစ်ထောင်နှစ်ဆယ့်6ဧပြီလတရနေ့ကျမှာ ရွေးကောက်ွယ်အစိုးရရွေးကောက်ွယ်လွှတ်တော်တွေအသက်ဝင်လာအဲ့ဒါကြတော့သူကခုနကတော့ပြောတယ်ဘတ်ဂျက်ကြီးရတယ်တစ်ထပ်တည်းသကြာဖစ်စကယ်ကြီးရတယ်တစ်ထပ်တည်းသကြာနော်အဲ့တော့ဒါကျွန်တော်တို့အားလုံးဒီဟိုကျွန်တော်တို့မိတ်ဆွေတွေပေါ့လေဒါကျွန်တော်ပြောတာဒီကိစ္စမှာအကုန်ပြည့်စုံသွားပြီပြည့်စုံသွားပြီဆိုတော့ဒီမှာမေးစရာတစ်ခုပေါ်လာတယ်တချို့မိတ်ဆွေတွေလည်းမေးတယ်2025မှာရွေးကောက်ွယ်တကယ
ွေတချို့ကျွန်တော်မေးတာရှိတယ်အဲ့တော့မိတ်ဆွေတချို့ကကျွန်တော်အဲ့ဒါမေးရတာရှိတယ်2025မှာယူကောက်ပွဲတကယ်ဖြစ်နိုင်မဖြစ်နိုင်ပါဒါကဒီတာဝန်ရှိတဲ့လူတွေပြောစကားရပဲပြောမယ်လीเนาะသူတို့ပြောစကားရတော့2025မှာယူကောက်ပွဲလုပ်မယ်လို့တာပြောတယ်ဒါကတော့ဒီအပြောနဲ့ဆိုရင်တော့ဖြစ်လိမ့်မှာပေါ့တခုတော့ရှိတယ်ခုနကတော့ကျွန်တော် time frame တွေ3မျိုးနဲ့စဉ်းစားပြခဲ့တယ်2025ရဲ့မှာရွေးကောက်ပွဲအကျုံးဝင်တဲ့ time frame 3မျိုးစဉ်းစားပြခဲ့နော်အဲ့ဒါကတော့ပထမတစ်ခုကတော့မဖြစ်နိုင်ဘူးဒုတိယတစ်ချက်နဲ့တတိယတစ်ချက်ကအဖြစ်နိုင်ဆုံးပဲနော်ဆိုတော့ဖြစ်စေချင်တာကတော့ဒုတိယတစ်ချက်ကိုဖြစ်စေချင်တာပေါ့ဒုတိယတစ်ချက်ဖြစ်ဖို့ဆိုရင်6လတက်တန်တူတာကဒီတစ်ချိန်ပဲထပ်တူရမှာအဲနောက်ဆုံးတစ်ချက်ဖြစ်ဖို့ဆိုရင်ခုနက fiscal year budget year နဲ့ချိန်နှီးပြီးတော့ပါစဉ်းစားမယ်ဆိုရင်တော့6လတက်တန်ကဒီတစ်ချိန်လာမဲ့အခု5ရက်မှလာမဲ့တစ်ချိန်ရယ်နောက်ထပ်တစ်ချိန်ရယ်ထပ်တူရမှာဒါကျွန်တော်သုံးသပ်တာဒီလိုမျိုးဆိုတော့ဘယ်လိုဖြစ်မလဲဒါကတော့သူ့အတူတူသက်ဖြစ်ပြီးသားရွေးကောက်ဝယ်တကယ်ဖြစ်မယ်မဖြစ်ဘူး2025မှာဒီတာဝန်ရှိတဲ့သူတွေရဲ့အပြောအရတော့2025မှာရွေးကောက်ဝယ်ရဖြစ်မှာတခုသိစေချင်တာကဂျာမဘာပယောဂါတွေလာမလဲဆိုတော့ကျွန်တော်တို့ကမမြင်နိုင်အဲ့ဒီပယောဂါတွေကြောင့်ဘာတွေပြောင်းလဲလာမလဲဆိုတာလည်းကျွန်တော်တို့ကမပြောနိုင်ကျွန်တော်တို့ဖြစ်စေချင်တာကတော့ရွေးကောက်ဝယ်အမြန်ဆုံးဖြစ်ရင်တိုင်းပြည်ဒုက္ခကြောင့်တွေ့မယ်ပြည်သူဒုက္ခကြောင့်တွေ့မယ်နောက်တစ်ချက်က2025မှာရွေးကောက်ဝယ်ဖြစ်မယ်ဒါကတာဝန်ရှိတဲ့သူတွေရဲ့ပြောစကားအရပြောတာနော်အဲဒီမှာပယောဂါတွေဝင်လာရင်တော့လေခင်ဗျားတို့အားလုံးသိတဲ့အတိုင်းပဲလေပယောဂါတွေပယောဂါတွေဝင်လာရင်ဘယ်လိုတွေဖြစ်ဖြစ်သွားတတ်လဲဆိုတဲ့ကိစ္စကလည်းဒါကထက်တွေ့ရမယ့်ကိစ္စတစ်ခုပဲထက်တွေ့ရမယ့်ကိစ္စတစ်ခုပဲအဲ့တော့ကျွန်တော်လည်းတော်တော်မဟုတ်ပါဘူးပြောရလဲတော်တော်လေးကြာပါပြီကျွန်တော်တို့နိုင်ငံသူနိုင်ငံသားများအားလုံးစဉ်းစားတွေးခေါ်တုံ့သက်ပုံစံတွေအဲရကြပါစေเนาะအသိဉာဏ်တွေတိုးတက်ကြပါစေကျွန်တော်ပြောတာတွေလည်းတစ်ထက်တည်းကြမှန်ရမယ်လို့ကျွန်တော်ပြောတဲ့အတိုင်းဖြစ်ရမယ်လို့တော့မဟုတ်ဘူးကျွန်တော်လည်းသုံးသက်ချက်တွေပဲဒါပေမဲ့ကျွန်တော်ရဲ့သုံးသက်ချက်တွေကအဲခြေဦးနဲ့အညီသုံးသက်ထားတာပြီးတော့မှခုနကတော့ကြိုးကြောင်ဆက်ဆက်မှုနဲ့ကျွန်တော်ကသုံးသက်ပြထားတာเนาะအဲ့တော့တခုတော့ရှိတာပေါ့
နာရောနိုင်ငံတော်သမ္မတယုတ်သိမ်းကိုအခုမနှက်ပြမယ်ယာယီသမ္မတအနေနဲ့ဝင်လာဝင်လာတာကိုဖြစ်ဝင်လာမယ်လို့ဖြစ်အောင်လုပ်မယ်လို့ဗညာရုစွာကတော့ဒါခြေဥရရတော့ဒါစဉ်းစားရရတယ်အငင်းပွားရရတယ်အများကြီးရှိတာပေါ့တို့ပေမဲ့တခုတော့ရှိတယ်လေကျွန်တော်ပြောခဲ့တဲ့အတိုင်းပဲ မိုးလေဝသားမှာမိုးရွာရရကနေ90ဆိုတဲ့ဥပဒေသာဆိုတာမျိုးလဲဒါအဲ့လိုမျိုးဆိုရင်အဲ့လိုမျိုးသာဆိုလို့ရှိရင်လဲအဲ့ဒီအထိပယ်ကတကယ်တမ်းကျတော့ဖြစ်ချင်တာဖြစ်ချင်တာဖြစ်မယ်ဖြစ်ချင်တာဖြစ်မယ်လုံးချင်ရလုံးမယ်လုံးချင်တာလုံးမယ်အဲ့တော့ကျွန်တော်တို့ဘာမှစဉ်းစားနေမနေနဲ့တော့ဘာလဲဆိုတော့ဟုတ်လားဖြစ်ရင်လည်းဖြစ်သွားမယ်မဖြစ်ရင်လည်းမဖြစ်ဘူး ဆိုတော့အဲ့လိုကိစ္စတွေမှာကျွန်တော်တို့ကဒါတွေကိုစဉ်းစားနေကျွန်တော်တို့ပဲအချိန်ကုန်ခေါင်းချောက်ဖြစ်မှာပေါ့အဲသူမှသူပလန်နဲ့သူသွားမယ်သူဖြစ်ချင်တာကိုသူဖြစ်အောင်ညှို့အောင်သူကသူလှုပ်ကြလှုပ်သွားကြမယ်ကိစ္စပဲလीเนาะအဲ့တော့တချို့ကိစ္စတွေက50 50ဖြစ်နေတယ်ဒါလေးပဲပြောချင်တော့ပဲအားလုံးအေးချမ်းကြပါစေဖြေခင်ကြပါစေအတွေးအမြင်တွေသုံးသပ်မှုတွေလည်းပုံစံအမျိုးမျိုးရကြပါစေဗျာเนาะအားလုံ